အင်းစိန်အချင်းထောင်ထဲမှာလွန်ငင်းချမ်းသာမဟာဝိဇ္ဇာပပဘောတော်အမည်နဲ့ရွှေစည်းကုံပုံသူစီရိုတစုတက်ထားပါတယ်ထူးခြားတာကတော့ဒီစီရိုကိုထောင်ကျအချင်းသားတယောက်ကတက်ထားလို့ပဲဖြစ်ပါတယ်။နေချက်အင်္ဂလိပ်ကိုဆန့်ကျင်ရင်အင်းစိန်ထောင်ထဲမှာအချင်းချခံရသူတာသနာအာဇာနည်ဆရာတော်ဦးဝေးစရာတင်သမုတ်ခဲ့တဲ့တမိုင်းဝင်နေရာမှာစီရိုတဲခွင့်ရတာကတော့ထောင်ကျအချင်းသားတယောက်ရဲ့ရခဲ့လာတဲ
2016ခုနှစ်ဒီဇင်ဘာလတုန်းဒက်စပီကာနယူးဂျာနယ်အတွဲတင်အမှတ်၄မှာဆောင်းပါးတစ်ပုဒ်ပါလာခဲ့ပါတယ်မိတို့မိဘဒီစီရီကိုတည်ခွင့်ရခဲ့တယ်လို့ဆိုတာကတော့ဘောင်ဝဲရဲ့အမှတ်တရအမှတ်စုလေးကိုရှာဖွေတင်ပြလိုက်ရပါတယ်လူငင်းချမ်းသာမဟာဝိဇ္ဇာပပစီရီတော်လှူဒန်းမှုအမှတ်တရဆိုပြီး2021ခုနှစ်ဇန်နဝါရီလ23ရက်နေ့မှာသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားခဲ့တာကဆောင်းပါးလေးကိုပထမအကြိမ်ဖတ်မိပြီး9နှစ်ကျော်အကြာဒီနေ့မှာဒုတိယအကြိမ်ဖြစ်ဖတ်မိလိုက်ပါတယ်စိတ်ထဲမှာကိုပြုတ်ခဲ့တဲ့ကောင်းမှုတစ်ခုကိုအမှတ်ရမိပြီးကုသိုလ်ပွားမြေရတာကြောင့်နိုင်တိုင်းမှာတတိကက်ပြီးရင်ခုန်စွာနေထိုင်ခဲ့ရတဲ့ဘဝတက္ကသိုလ်ကတမိုင်းလေးဖြစ်တာမို့ကုသိုလ်ပြုတ်ခွင့်ကြုံခဲ့ရတဲ့အကြောင်းရေးသင့်တယ်ထင်လို့အမေကိုခွန့်ပန်လိုက်ပါတယ်အမေကစိတ်မကောင်းဖြစ်စေတဲ့အကြောင်းအရာတွေသူများတွေဖတ်ပြီးစိတ်ဆိုးစေမဲ့အကြောင်းအရာတွေကိုမပါဘဲရေးဖို့ပြောပါတယ်ကျွန်တော်ကလည်းပြန်ဖြေလိုက်ပါတယ်။ငရဲပြည်မှာတောက်ခွင့်ရခဲ့တဲ့ရေများအကြောင်းပဲရေးပါမယ်လို့ကျွန်တော်ဘဝအတွေ့အကြုံအရစီရီတော်တွေတည်းတယ်ဆိုတာငွေရှိရုံနဲ့ဆောင်ရွက်နိုင်တဲ့ကုသိုလ်မျိုးမဟုတ်ပဲမမြင်နိုင်သောအရာများဒါမှမဟုတ်နတ်များအလိုရှိလို့နှိုးဆော်မှသာလျှင်ပြုမိတဲ့ကုသိုလ်လို့ထင်ပါတယ်။အချိန်ဒီက2019ခုနှစ်အောက်တိုဘာလကကျွန်တော်ကတန်ချေချင်းနဲ့တရားရုံးထုတ်ပြီးအေဇင်းမတိုင်မှုနဲ့ပြစ်ဒဏ်နောက်တစ်ခုချမှတ်ပြီးချိန်ကျွန်တော်ထောင်ထဲရောက်ပြီးတစ်နှစ်ကျော်ကြာချိန်ညနေပိုင်းတစ်ခုနေရာဒီကကျွန်တော်ကိုထောင်နေရာ6ချိန်မြောက်ပြောင်းရွှေ့ခြင်းကြောင့်ရောက်နေခဲ့တဲ့အင်းစိန်တီးတန့်ထောင်ကထောင်တိုက်ခန်းတစ်ခုစတင်ခဲ့ပုံဒီကတောက်တောက်တောက်ဝန်ထမ်းတဦးကတန်တိုင်ကိုခေါ်ရင်းပြောလိုက်တယ်ဟဲ့လူညနေပိုင်းထောင်ပိတ်ချိန်ထောင်အရာရှိတွေထောင်လာစစ်မယ်ခမားပုံစံအင်ဂျင်ဝတ်ထားပါကျွန်တော်ပြန်ဖြေလိုက်ပါတယ်ဟုတ်ကဲ့စိတ်ချပါခင်ဗျာညနေထောင်ပိတ်ချိန်ရောက်တော့ရှေ့ကြည့်အော်ဒန်ကြားတယ်ထောင်တစ်ခုလုံးလူသံမကြရဘူးကြီးအော်ဒန်နဲ့ထောင်အရာရှိလမ်းလျှောက်တဲ့အတန်ပဲကြရတယ်ခဏအကြာမှာကျွန်တော်တိုက်ခန်းရဲ့ပထမတန်တကားရှိမှလူတစုရောက်လာတယ်ဒီတခါတော့ကျွန်တော်ကိုယဉ်ကျေးစွာနှုတ်ဆက်ပါတယ်ဟဲ့လူကူမဝိတ်ခင်ဗျားကိုလူကြီးကထောင်ထဲမှာဖျားတယ်ဖို့မတီလူတန်းဖို့အမေ့ရှိလို့ကျွန်တော်တို့လာပြောတာကျွန်တော်လဲပြန်ဖြည့်ရင်းနဲ့မိလိုက်ပါတယ်ပင်နာမတဲမှာလဲပဲလောက်မတရားမှာလဲအရာရှိကပြန်ပြောတယ်သိနေရ300လောက်တော့ဖြစ်မယ်ထင်တယ်အသေးစိတ်ကိုတော့ကျွန်တော်တို့မသိဘူးခမရအနေနဲ့တော့မဟုတ်ဘူးဗျာခမရအမေအနေနဲ့လူရမယ်သဘောပေါ့ကျွန်တော်ပြောမိတယ်ပြီးတော့ကျွန်တော်ပြန်ဖြည့်လိုက်ပါတယ်ဇေဒီတော်ရဲ့ဘွဲအမိကိုကျွန်တော်ပေးခွင့်ရရင်ဒီအလူကိုကျွန်တော်တို့လူပါမယ်လို့ထောင်အရာရှိကပြန်ပြောတယ်ဒါတော့ကျွန်တော်တို့မသိဘူးကျွန်တော်တည်နေပို့ပြီးပြန်ပြောမယ်သူဆက်ပြောတယ်ဘွဲတော်အမိပြောပါကျွန်တော်စိတ်ထဲထင်ထင်ရှားရှားဘွဲတော်အမိတခုချက်ချင်းပေါ်လာတယ်ဘယ်လိုပေါ်လာလဲတော့မသိပါကျွန်တော်ပြောလိုက်တယ်လူငင်းချမ်းသာမဟာဝိဇ္ဇာဆိုတဲ့ဘွဲတော်ကိုပေးခြင်းပါတယ်ထောင်ရာရှိကဟာခမရကလည်းဒီဘွဲတော်ကိုပေးရမရတော့ကျွန်တော်မသိဘူးကျွန်တော်တင်ပြပေးမယ်။နောက်နှစ်ရက်ထိုအရာရှိတစ်ခေါက်ပြန်ရောက်လာတယ်။ခမည်းပေးတဲ့ဘွဲတော်ကပေးလို့မရနိုင်ဘူးလို့ပြောတယ်တဲ့။ကျွန်တော်ပြန်ပြောလိုက်ပါတယ်။ဒီဘွဲတော်ကိုပေးခွင့်မရရင်ကျွန်တော်လှူဒန်းဖို့ခတ်ပါမယ်။အဲ့ဒီအချိန်ကကျွန်တော်အနေနဲ့လူတွေများကြီးထောင်ကျနေတဲ့ဘဝနဲ့လွံ့မြောက်စေခြင်းနဲ့ဆန္ဒကပြင်းပြနေလို့တော့ခက်တီတီပဲပြန်ဖြေလိုက်မိပါတယ်။နောက်ဆယ်ရက်ခန့်အကြာမယ်ထောင်အရာရှိပြန်ရောက်လာပြီးပြောပါတယ်။ခမည်းပေးခြင်းတဲ့ဘွဲတော်ကိုဆရာတော်ကြီးမြတ်ထံရောက်ထားခဲ့တဲ့အကြောင်းရွှေသူဝင်ဆရာတော်ကြီးကအမည်နှမျိုးရွေးပေးကြောင်းအလှရှင်ဒါရိုက်တာကြီးအားကျမ်းမာရေးဂရုစိုက်စင်ရဲ့အမင်းရှိကြောင်းအမည်နှမျိုးအနက်တစ်မျိုးကိုရွေးရန်တို့ကိုပြောပြပါတယ်။ကျွန်တော်ကလည်းဝမ်းသာလုံးလို့ထောင်ကျနေတာတော့ရုပ်တရက်မေ့သွားသလိုခံစားလိုက်ရပါတယ်။ဒါနဲ့ကျွန်တော်ဘွဲတော်နှစ်ခုကိုမေးကြည့်တော့လွန်ငင်းချမ်းသာမဟာဝိဇ္ဇာရန်တီဇီရီတော်လွန်ငင်းချမ်းသာမဟာဝိဇ္ဇာပပဇီရီတော်ဆိုပြီးနှမျိုးသိရပါတယ်။
ရန်တီနဲ့ပပါဆိုတာတို့ရဲ့ပါဠိအနက်တွေကိုကျွန်တော်မသိပါတို့တော့ကျွန်တော်စိတ်ထဲမှာငါ့ကိုမကျေနပ်တဲ့သူရန်သူရှိလို့ထောင်ထဲရောက်နေတာရန်တီဆိုရင်တော့ကွာကြပြီချင်တယ်လို့စိတ်ထဲဖြစ်မိပါတယ်ပပါဆိုရင်တော့ပပထမဆိုတဲ့အတိတ်ပဲရတယ်လို့တွေးပြီးလူငင်းချမ်းသာမဟာဝိဇ္ဇယပပါစီတော်လို့ရွေးခွင့်ရလင်ပိုကောင်းပြီထင်ကြောင်းပြောလိုက်ပါတယ်နောက်နှစ်လောက်ကြာတဲ့အခါမှာအရာရှိပြန်ရောက်လာပါတယ်17ရက်17လ2009တွင်ပနတ်တယ်မှာဖြစ်ကြောင်းပနတ်တယ်တဲ့အခါကျွန်တော်နဲ့အတူတိသက်အချင်းထောင်တွင်ရှိသောအချင်းသားအချို့လည်းပနတ်တယ်ရမည်ဖြစ်ကြောင်းမိတို့မိပုံဆောင်ရွက်ရမည်ကိုရှင်းပြပါတယ်ကျွန်တော်လည်းဇီရီတော်ဘလို့တဲ့မယ်ဘာတွေလုပ်မယ်ဘာတွေအဋ္ဌံဝင်မယ်အချို့အချင်းသားတွေကိုကူခိုင်းမယ်ဘာညာစဉ်းစားရင်ထောင်ကျနေရတော့မိတို့လိုဖြစ်မိပါတယ်တကယ်ကိုပီတိဖြစ်ရတဲ့အချိန်တစ်ခုပါအဲ့ဒီနေ့ကိုရောက်တော့ထောင်ထဲကိုဆရာတော်ကြီးကြွလာပါတယ်ထောင်အရာရှိကြီးများလည်းပါပါတယ်ကျွန်တော်အမေလည်းထောင်ဖျားထိဝင်ဝင်ရခဲ့ပါတယ်ဆရာတော်ကြီးကိုရုတ်တရက်ခက်လန်းလန်းကနေဖူးခွင့်ရလိုက်တယ်လို့ထောင်ထဲရောက်ပြီးနောက်အမေကိုပထမဆုံးအချိန်မြင်ခွင့်ရလိုက်လို့ဝမ်းသာဝမ်းနည်းမှုတွေကတစ်ချိန်ထဲမှာပြင်းပြင်းထန်ထန်ခံစားခဲ့ရပါတယ်အဲ့ဒီအချိန်ကအမေမျက်နှာမှာပေါ်နေတယ်အမေရဲ့ခံစားချက်တွေဟာစကလုံးတွေမပါပဲကျွန်တော်စိတ်ထဲနှလုံးသွေးတွေထဲအထိတိုက်ရိုက်စက္ကန့်မချားပဲရောက်ရှိသွားခဲ့ပါတယ်ကျွန်တော်မျက်ရည်မထိနိုင်ခဲ့ပါဘူးကျွန်တော်ကိုထောင်နဲ့အမိန့်ချမှတ်စဉ်အချိန်နဲ့ခြေချင်းခတ်ပြီးရုံးထုတ်ခံရတဲ့အချိန်တွေမှာတော့အကြည့်လို့မခံစားမိပါဘူးစိတ်ထဲမှာအတော်ပြင်းထန်တဲ့ဆဲလုရှားမှုတစ်ခုဖြစ်သွားခဲ့တာဟာတမဏိအကြီးပြောမှတ်ရောက်သွားသလိုပါပဲကျွန်တော်လည်းခဏကြောင်တောင်ဖြစ်သွားပြီးတဲ့နောက်ဆရာတော်ကြီးရဲ့ခြေပွားကိုဥခိုက်ကြောခွင့်ပေးဖို့နဲ့အမေကိုစကားလမ်းပြောခွင့်ပေးဖို့ထောင်ဝန်းတအုပ်ကိုတိုးတိုးလေးခွင့်ပန်လိုက်ပါတယ်တကယ်တော့အမေကိုပြေးဖက်ပြီးငငယ်တုန်းကလိုငုံမလို့ပါထောင်ဝင်နှန်းကအရာရှိကိုသွားပြောတော့အရာရှိကခွင့်ပြုတယ်။ဒါနဲ့ဆရာတော်ကြီးချေဘွားကိုဥခိုက်ကြောခွင့်ရခဲ့ပြီးအမေကိုတော့လက်နဲ့ထိပ်ပြီးနှုတ်ဆက်ခွင့်မရပေမဲ့စကားလမ်းပြောခွင့်တော့ရလိုက်ပါတယ်။အဲ့ဒီအချိန်ကထောင်လူကြီးတယောက်ကျွန်တော်အမေကိုပြောရတဲ့စကားကိုအမှတ်ရနေပါတယ်။အမကြီးကျမ်းမာအောင်နေပါ။ပါကလူငယ်ပဲရှိသေးတာတနေ့ပြန်လာမှအမကြီးကျမ်းမာနေမှဖြစ်မှာ။အမကြီးသားကနေတတ်တယ်သူ့အတွက်စိတ်မပူနဲ့အမကြီးရဲ့ကျမ်းမာရေးကိုပဲကြွေးဆိုင်ပါတဲ့ထောင်အတွက်ကြုံနဲ့ဘဝအတွက်ကြုံကြွယ်ဝသူတယောက်ရဲ့တန်ဖိုးရှိသောအလေးပဲတွေအများကြီးပါသောစေတနာစကားပါကျွန်တော်ပြောနေကြစကားလုံးနဲ့တုံးရရင်နှစ်စကားပြောသွားတယ်ပေါ့ကျွန်တော်စာရေးနေချိန်အဲ့ဒီစကားပြောသွားတဲ့အရာရှိကြီးရဲ့မျက်နှာနဲ့စကားကိုမြင်အောင်ပြီးကျေးဇူးတင်လို့လက်အုပ်ချီးမိပါတယ်နော်ဖျားပနက်ကိုကျွန်တော်တနေရာတင်ခွင့်ရခဲ့ပြီးပနက်တင်ခဲ့ပါတယ်ခဏအကြာဆရာတော်ကြီးထောင်အရာရှိကြီးများနဲ့ကျွန်တော်အမေတို့ပြန်ထွက်သွားကြပါတယ်ကျွန်တော်လည်းဝမ်းနည်းကြံရိပ်ခဲ့ပါတယ်ထို့နောက်တနာရီခန့်အကြာထောင်အရာရှိတူရောက်လာပြီးပြောပါတယ်ဟဲ့လူခမရမနက်ပြန်ထောင်ပြောင်းရမယ်ခမရထောင်ပြောင်းဖို့အစစ်စစ်လုပ်ထားပါဒါပဲပြောပြီးတော့ပြန်ထွက်သွားပါတယ်ကျွန်တော်လည်းပြားဆိုပြီးအတန်ထွက်ပြီးသတိပြန်ဝင်လာပါတော့တယ်